ပြောင်းဟွင့်ကြောက်စိမ့်တွေတက်ဆောင်လာတဲ့ရှင်ကိုစီကတရားခံ95ဦးကိုကြောင်းမြဥပဒေနဲ့အမှုဖွင့်အရေးယူထားကြောင်းကချင်ပြည်နယ်ရဲတပ်ဖွဲ့ရုံးမှတရားပါတယ်။တမတော်ကာကွယ်ဦးစီးချုပ်ရုံးရဲ့ထုတ်ပြန်ချက်အရကချင်ပြည်နယ်မိုးညင်းမြို့အနီးလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ကြောက်စိမ့်တူဖို့ရေးဌာနကွယ်မိုးညင်းကတာဝန်ရှိသူတွေပါဝင်တဲ့ပူးပေါင်းအဖွဲ့ဟာတတင်းအရာဖေဖော်
ဒီလိုစစ်ဆေးရမှာတော့ရင်းတွေပေါ်မှာတင်ဆောင်လာတဲ့ကြောက်စင်းရိုင်းနှုန်းခံမှန်းတန်20ခန့်ကိုဖမ်းဆီးရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်ဖေဖော်ဝါရီလ12ရက်နေ့ညနေ3နာရီခန့်မှာလဲ နေရကာမိုင်းမိုးကောင်းမိုးညင်းလန့်အတိုင်းမန္တလေးဘက်ကိုမောင်းနေလာတဲ့ယူရီ17ရဲ့9စီးကိုလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ကြောက်စင်းတူဖော်ရေးဌာနကွယ်မိုးညင်းကတာဝန်ရှိသူတွေပူးပေါင်းပြီးတော့ရပ်တန့်စစ်ဆေးရှာဖွေရမှာအဲ့ဒီရှင်9စီးအနက်တစ်စီးပေါ်မှာတရားမဝင်တင်ဆောင်လာတဲ့ကြောက်စင်းရိုင်းနှုန်းခန့်မှန်းလေးချိန်တဒံခွဲဝင်ချိန်ကိုထပ်မံဖမ်းဆီးရရှိခဲ့တယ်လို့သတင်းထ
တရားမဝင်ကြောက်စိတ်ဒီအတွက်ကတော့ကျွန်တော်အခုချိန်ထိဟိုချိန်တွယ်စစ်စစ်သေးပါပဲရက်ကြာတဲ့အကြောင်းရတော့ပထမတရားဝင်ကြောက်တွေကိုကရင်ကားနဲ့တစည်းစီတစည်းစီကိုတခြားကားတွေမှာပြန်တင်ပေးရပါတယ်ပြီးတော့တရားမဝင်ကြောက်ကိုပဲကျွန်တော်တို့ကသိသိရပါတယ်အခုတရားခဏရဲ့ဒီဖော်ထုတ်စစ်ကြောချက်အရာဒီတရားတွေကသူတို့မှတောင်းရှိသလားဒီဒီရနအင်ချမ်းမှာတောင်းရှိသလားဒါတွေကတော့ဆက်လက်ပြီးတော့စစ်စစ်ဆဲပဲဖြစ်ပါတယ်ကျွန်တော်တို့တရားဝင်တဲ့ကြောက်တီကိုတော့ပြန်ပေးလိုက်ပြီးဖြစ်ပါတယ်တရားမဝင်တည်လာတဲ့ဟာတွေကိုတော့ဒီရင်မောင်းတဲ့ဒီရင်နောက်လိုက်တွေကိုစစ်ကြောပြီးတော့မှဆက်လက်အရေးယူသွားမှာဖြစ်ပါတယ်စုစုပေါင်းကာကကူးစီးမှာလူဖွက်ပြီးတည်လာတာဖြစ်ပါတယ်အများဆုံးကတော့ဒီကျွန်တော်တို့ယန္တနာစင်ကြယ်ကုမ္ပဏီကတင်လာတဲ့တရားဝင်ကုမ္ပဏီတရားဝင်တင်လာတဲ့ကြောက်တီအောက်ထက်ကတရားဝင်တင်လာတာတွေများပါတယ်ကချင်ပြည်နယ်မှာ2016ခုနှစ်နှစ်ကုန်ပိုင်းတုန်းကလည်းဝိုင်းမော်မြို့နယ်အတွင်းမှာတရုတ်နိုင်ငံသို့ခိုးထုတ်မဲ့ကြောက်စိမ်း50တန်းကိုဖမ်းဆီးမိခဲ့ပြီးအမှုများရင်ဆိုင်ဖြေရှင်းနေရဆဲဖြစ်ကြောင်းသိရပါတယ်မြန်မာနိုင်ငံဖားကန်ဒေသမှာတွေ့ရှိတဲ့ကြောက်စိမ်းတွေအနက်အရေးအသွေးအညံ့ဆုံးဖြစ်တဲ့စီနက်ဒီအဆင့်ရှိအသားကြောက်တွေကိုမြကျင်းနာမြို့တိတရားဝင်သက်ဆောင်ွင့်ရရှိထားပေမဲ့အခြားမြို့နယ်တွေကိုတော့သက်ဆောင်ွင့်မရှိဘူးလို့သိရပါတယ်